လို့ရှိရင် Ryan Starling ဆိုလို့ရှိရင်ကျွန်တော်တို့ဒါကမ္ဘာဖလားတော့ကန်ရပါမလားဆိုပြီးတော့တချို့ဆိုလို့ရှိရင်မေကွန်ထုတ်နေတဲ့အပိုင်းတွေတောင်ရှိတယ်ပေါ့နော်ချက်စီတင်ကိုအပိတ်နေကြတဲ့ချက်စီချစ်ညီကိုရေချက်စီချစ်ပရိသတ်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစီလို့ဥစွာပထမနှုတ်ဆက်တာလိုပါတယ်ချက်စီသတင်းတွေချက်စီအကြောင်းအရာတွေကိုပဲတည်တံပုံမှန်တင်ဆက်ပေးနေတယ်ကျွန်တော်ရဲ့ CPTV YouTube Channel နဲ့ Facebook Page တွေကနေလည်းညီကိုရေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆို Blue Lion Facebook Page ကပရိသတ်တွေအားလုံးနဲ့မင်္ဂလာပါခင်ဗျကျွန်တော်နေဒီဗျူလေးပါကတော့ကျွန်တော်တို့တွေ World Cup မတိုင်ခင်မှာချက်စီအသင်းရှင်းပြန်ကစားဖို့ရှိနေတဲ့ Arsenal Newcastle အသင်းတို့နဲ့တွေ့ဆုံမဲ့ Premier League ပွဲစဉ်တွေပေါ့နော်အဲ့ဒီပွဲစဉ်တွေနဲ့တွေ့မဲ့ပေါ့သုံးသပ်မှာတော့မဟုတ်ဘူးအဲ့ဒီနေ့ပွဲစဉ်တွေဟာ Chelsea အသင်းအတွက်အများကြီး effect ရှိနိုင်တဲ့အနေအထားမျိုးတွေရှိနေတယ်ဆိုတဲ့အကြောင်းကိုတစ်ချက်ကျွန်တော်ရဲ့ပရိသတ်တွေကိုဆွေးနွေးသုံးသပ်တင်ပြမှာဖြစ်ပါတယ်ဆိုတော့အားလုံးသိတဲ့အတိုင်းပါပဲကျွန်တော်တို့ Chelsea ပရိသတ်တွေအနေနဲ့ကတော့လောလောဆယ်အချိန်မှာစိတ်တက်ကြနေတဲ့ပရိသတ်တွေလည်းရှိတယ်ဒါပြန်ပြီးတော့ sport ပြန်လုပ်ရမယ်ဆိုပြီးတော့ move on လုပ်နေတဲ့ပရိသတ်တွေလည်းရှိတယ်ပေါ့လေအထူးသဖြင့်ကတော့ဒါကျွန်တော်အနေနဲ့ထွေထွေထူးထူးပြောစရာမလိုတော့ဘူး Brighton ကို 4-1 နဲ့ရှုံးခဲ့တဲ့ပွဲစဉ်ကအခုချိန်ထိ Chelsea ပရိသတ်တွေကိုလိုက်ပြီးတော့ pressure တွေရှိနေစေဖြစ်တယ်ဒါပေမဲ့လည်း Chelsea တင်းနေတဲ့အမြန်ဆုံး move လုပ်နိုင်ဖို့အတွက်လိုအပ်နေတယ်အဲ့ဒါမှမဟုတ်ရင်အခုအချိန်ထက်ပိုဆိုးတဲ့အနေအထားမျိုးတွေကို Chelsea တင်းရော Chelsea တင်းကိုအားပေးကြတဲ့ကျွန်တော်တို့ပရိသတ်တွေကိုတွေ့ကြုံသွားမယ်အနေအထားတွေရှိနေလို့ဖြစ်ပါတယ်ဆိုတော့ဘာကြောင့် Arsenal နဲ့ Newcastle အသင်းနဲ့ပွဲစဉ်ကိုဟိုကျွန်တော်တို့အနေနဲ့သတိထားဖို့လိုတယ်လဲဆိုတာကလည်းပရိသတ်တွေအနေနဲ့အများကြီးကျွန်တော်ရှင်းပြစရာတော့မလိုဘူး Arsenal ရဲ့လက်ရှိ form ပေါ့နော်အထူးသဖြင့် Premier League form ကိုကြည့်မယ်ဆိုလို့ရှိရင်သူလုတ်ပြထားတဲ့အနေအထားသူတို့ဟာလောလောဆယ်မှာအစ်စ်တန်တစ်ခုမှာကာယံမိနေတဲ့အသင်းတစ်သင်းလို့ကျွန်တော်တို့အနေနဲ့ပြောလို့ရတယ်ပေါ့နော် United အသင်းတစ်သင်းတည်းကိုသူတို့ရှုံးထားပြီးမှဂျန်နဲ့အသင်းကြီးတွေနဲ့တွေ့ဆုံတဲ့အနေအထားတိုင်းမှာသူတို့ဟာပုံစံကောင်းတွေကိုပြသထားနေတော့ကျွန်တော်အနေနဲ့တွေ့ရတယ်ဒီလိုပဲကျွန်တော်တို့ထပ်ပြီးရှင်းပြရမယ် Newcastle အသင်းကိုကြည့်လိုက်ပြန်တော့လေဒီအသည်မှာကျွန်တော်တို့ဒါရှုံးပွဲတပွဲပဲတွေ့ကြုံထားပြီးတော့ဒါဟာဆိုလို့ရှိရင် Manchester City Arsenal အသင်းတို့နဲ့အတူပေါ့နော်ဒီအသည်လက်ရှိရှင်းပြထားတဲ့အခြေအနေရှုံးပွဲတပွဲပဲတွေ့ကြုံထားတဲ့ရှုံးပွဲအနည်းဆုံးအသင်းထဲမှာပါဝင်တဲ့အသင်းတစ်သင်းဖြစ်တယ်နောက်ပြီးတော့အသင်းကြီးတွေနဲ့တွေ့ဆုံတဲ့နေရာမှာလည်းသူတို့အဲရှုံးပွဲတွေ့ဆုံထားတာကတော့ဒါကျွန်တော်တို့ Liverpool နဲ့ပွဲစဉ်မှာ Newcastle အသင်းတွေနဲ့ရှုံးနေခဲ့တာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ United ကိုတည်ရီကစားခဲ့တာတွေ City ကိုတည်ရီခံကစားခဲ့တာတွေเนาะကျွန်တော်တို့ Spurs ကိုအနိုင်ကစားခဲ့တာတွေဟာ Newcastle အသင်းရဲ့လက်ရှိအသင်းကြီးတွေနဲ့တွေ့တဲ့အခါမှာသူတို့ရဲ့တုံ့ပြန်နိုင်စွမ်းကိုကောင်းကောင်းဖော်ပြခဲ့တဲ့ပွဲစဉ်တွေဖြစ်တဲ့အတွက် Chelsea အသင်းဟာတော်တော်လေးမချောင်တဲ့အနေအထားမျိုးမှာရှိတယ်ဒါကြောင့်ဒီအသည်မှာ top 4ဝင်ဖို့ဆိုလို့ရှိရင် Chelsea သင်းဟာအများကြီးတိထပ်ပို့ပြီးတော့ထိတ်ခဲလုတ်သွားမယ်အပိုင်းတွေဖြစ်နေတယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်အခုအချိန်မှာဆိုလို့ရှိရင်လည်း Chelsea သင်းကအဆင့်6ထိကိုဆင်းနေရတဲ့အနေအထားမျိုးဖြစ်နေတယ်ပွဲတူကန်ထားတဲ့ Manchester United အသင်းဟာ Chelsea သင်းကိုရမှ2မှတ်အတာနဲ့ကျွန်တော်တို့အဆင့်9နေရာမှာယက်တည်နေပြီဖြစ်တယ်လို့ကျွန်တော်တို့တပွဲစီပူကန်ထားတဲ့ Spurs နဲ့ Newcastle အသင်းတို့ဟာဆိုလို့ရှိရင်လည်း Spurs ဆိုလို့ရှိရင် Chelsea သင်းထက်ကျွန်တော်တို့9မှတ်အသာစီရယူထားလို့ Newcastle ကလည်း3မှတ်အသာစီရယူထားတယ်ဆိုလိုချင်တာကတော့ Chelsea အသင်းနေနဲ့73ပွဲကစားလို့နောက်တပွဲသာနိုင်မယ်ဆိုရင်တော့ Newcastle နဲ့ရမှတ်တူတဲ့အနေအထားမျိုးမှာပဲရှိနေသေးတာဖြစ်တယ်အဲ့ဒီအထက်မှာတော့ကျွန်တော် Spurs ပေါ့ Spurs ကလည်းအသင်းကြီးတွေနဲ့တွေ့တဲ့အခါမှာတော့ Antonio Conte ရဲ့အသင်းကနည်းနည်းလေးဟိုရွံ့တယ်လို့ဘာလို့လို့မျိုးပေါ့ဗျာဝီးတဲ့အပိုင်းကြီးတွေကျွန်တော်တွေးမိတယ်ဒါပေမဲ့ Spurs ကလည်းဂျန်နဲ့ဒါကျွန်တော်တို့အောက်သင်းနေနဲ့တွေ့တဲ့အခါမျိုးတွေမှာဆိုလို့ရှိရင်တော့သူရဲ့ပုံစံကောင်းကိုပြသနိုင်နေသေးပဲခံပတ်ပြန်လာနိုင်နေသေးပဲဆိုတော့ကျွန်တော်တို့တက်တည်ပြထားနိုင်တဲ့အသေးသေးအဖြစ်ယက်တည်နေတယ်ဟိုထိတ်ဆုံးမှယက်တည်နေတဲ့ Arsenal နဲ့ Manchester City တင်းကတော့ကျွန်တော်တို့အများကြီးပြောဖို့မလိုတော့တဲ့အသေးတွေဖြစ်တယ် City ကလည်း strong ဖြစ်တယ်အရှင်းပြော City ကကျွန်တော်အနေနဲ့အညာပြောရရင်ဒီလောလောဆယ် Premier League မှာသူရဲ့စုဖွဲ့ကတော့ draw strong ဖြစ်တာဒါပေမဲ့ Arsenal ရဲ့ဒါလူငယ်တွေနဲ့ဖွဲ့စည်းထားတဲ့အသင်းကအရန်ကို fret ဖြစ်လို့နဲ့အရန်ကိုကျွန်တော်တို့စ조사လိုစိတ်အရရှိရ Nottingham Forest အသင်းဆိုတာကအသင်းကြီးတွေနဲ့တွဲဆုံတဲ့အချိန်မှာဘလို့မျိုးပုံစံကောင်းတွေပြသထားတယ်ဆိုတာကျွန်တော် Premier League ကိုအားပေးကြတဲ့ဒါကျွန်တော်တို့ပရိသတ်တွေတိုင်းသိတယ်ဒါပေမဲ့အဲ့ဒီလိုအသင်းမျိုးကိုငါကိုပြတ်เนาะကျွန်တော်ငြိမ်ကြသွားအောင်ကိုဒါစွန့်ဆောင်ထားနိုင်တဲ့အနေအထားမျိုးကွင်းလေတိုက်စစ်ခံစစ်လောလောဆယ်မှာတော့လုံးဝ fresh ဖြစ်ဆုံးအသင်းက Manchester City အသင်းထက်ကိုပိုပြီး fresh ဖြစ်တဲ့အပိုင်းတွေလို့ကျွန်တော်မြင်တယ်လို့တော့လေကွင်းလေဘိုင်းမှာတော့သူ Thomas Partey တို့ဘာလို့နည်းနည်းဂျမ်းဖြစ်သွားရင်တော့သူတို့အတွက်ပြောစရာလေးတော့ရှိတယ်တိုးတော်လေပဲ
တော်လေးမိုက်နေတဲ့အခင်းချင်းပေါ့နော်ဆောင်းရသည်ဝင်လာပြီဆိုလို့ရှိရင်တော့ဒါအာဆင်နယ်တွေကိုကျွန်တော်တို့စနေကြသလိုပဲပေါ့နော်ဆောင်းဝင်လာပြီဆိုလို့ရှိရင်တော့စိတ်ပူမိတယ်ဘာညာဖြစ်ပေမဲ့လောလောဆယ်ဖောင်းရတော့တော်တော်လေးကျွန်တော်အကြိုက်တွေ့တယ်တကယ်ကိုဟိုထက်တန်တဲ့လူငယ်တွေစိတ်အားထက်တန်တဲ့လူငယ်တွေနဲ့ဖွဲ့စည်းထားတဲ့အသင်းအသင်းဖြစ်တဲ့အတွက်ကျွန်တော်ကမဖြစ်မနေသတိထားမယ်အသင်းအသင်းဖြစ်ရှိနေတာဖြစ်ပါတယ်ဆိုတော့လက်ရှိအနေအထားရ Chelsea တင်းကိုပြန်ကြည့်ရင်သူများအသင်းတွေအကြောင်းတွေပြောပြီးပေါ့နော်ဒါ United တင်းအကြောင်းမှပြောရမယ်ဆိုတော့ United ကလည်းဒီလိုပဲတဖြည်းဖြည်းနဲ့သူတို့ဟာ consistency ပြန်ပြီးတော့ပြည့်မီလာပြီသူတို့မှကကစားသမားကောင်း player ကောင်းတွေကရှိပြီးသားအဲ့ဒီ player တွေ return ပြန်မိဖို့ပဲလိုတာပေါ့နော်ပြန်ပြီးတော့ချိတ်ဆက်ကော်နာဖြစ်ဖို့ပဲလိုနေတဲ့အသင်းအသင်းဆိုတော့အခုချိန်မှာအများကြီးဟိုအချိတ်ဆက်ပြန်ရှိလာပြီလို့ကျွန်တော်မြင်တယ်ကြောလေဒီရာဒီ toxic ကတော်တော်လေးဟိုချမ်းလန့်များသလို top 4ကအိုက်တက်ပို့ပြီးချမ်းလန့်များပွားမဲ့အနေထားဖြစ်တယ်ပြီးတော့လက်ရှိအနောက်မှာရက်တည်နေတဲ့ Fulham တို့ Brighton တို့ကလည်းညီကိုတို့အားလုံးသိတဲ့အတိုင်းပဲဗျလက်ရှိစွမ်းဆောင်ရည်တွေအရာကကျွန်တော်တို့ short drop လို့မရတဲ့အသင်းတွေဖြစ်နေတယ် Liverpool ကတော့လောလောဆယ် Chelsea ရဲ့အနောက်မှာရက်တည်နေတယ်ဆိုပေမဲ့သူကလည်းအချိန်မီပြန်လာနိုင်တဲ့အနေအထားမျိုးတော့ရှိနေတာပေါ့ဆိုကိုရီချက်စီကိုကြည့်တော့ဘာဒီလိုအပ်နေတယ်လဲဆိုတော့နံပါတ်1အချက်ကတော့ကျွန်တော်ခလန်းလာပြောနေကြ injury ပေါ့ injury တွေသာမရှိရင်တော့ Chelsea အသင်းကတော်တော်လေး strong ဖြစ်တဲ့အသင်းတွေဖြစ်တယ် injury တွေရှိလာတဲ့အခါမှာကျတော့ Chelsea အသင်းကအဲ့ဒီ injury player တွေရဲ့နေရာမှာပြန်ပြီး failure လုပ်တဲ့နေရာမှာ fail တယ်လို့ကျွန်တော်တို့အနေနဲ့ပြောလို့ရတယ်ကောင်းကောင်း failure ပြန်ပြီးတော့မလုပ်နိုင်တဲ့အပိုင်းတွေကိုကျွန်တော်အနေနဲ့တွေ့ရတယ်ဥပမာ Conte ဆိုရင် Conte ရဲ့နေရာမှာကစားမဲ့ player မရှိဘူးလို့ပြောလို့ရတယ်။ဒါပေမဲ့ဂျော်ဂျင်ညိုကိုဗာချစ်ကတော့အတိုင်းအတာမျိုးကြီးထိန်းနိုင်တာပေါ့လေ။တော်တော်လေးနီးပြလော့တက်ချီကိုအရန်သုံးတယ်။နံပါတ်2အချက်ကကြတော့ပွဲချိန်တွေအရန်များတာ။ပွဲကစားတဲ့ဟာတွေအရန်ကြက်တယ်ပေါ့ဗျာ။ဒါပေမဲ့ဒါကတော့ကျွန်တော်အရန်လဲ complaint တက်လို့တော့မရဘူး။ Chelsea လိုအသင်းမျိုးဆိုတာကဒီလိုမျိုးဖြစ်မှာပဲ။ပွဲတွေကတောက်လျှောက်ဆိုသလိုတန်းစီနေမှာပဲ။နောက်ထပ်တစ်ချက်ကတော့ toxic player တွေကို Chelsea သင်းနေနဲ့ပြက်ပြက်သားသားမရှင်းထုတ်နိုင်တဲ့အနေအထားမျိုးတွေ။ကျွန်တော်ဘယ်လိုမျိုးတွေပြောချင်တာလဲဆိုတော့ဥပမာလော့တက်ချီလိုကစားသမားမျိုးတွေကို Chelsea တင်းနေတယ်ဘလို့လောက်ပါလဲပေါ့ဒါမျိုးတွေကို Chelsea တင်းနေတယ်အဖြေရှာတင်းနေတိုက်စစ်မှာလည်းအဲ့လို player တွေရှိသေးတယ်နော်တပွဲလေးခြေသွမ်းပြလိုက်ပြီးရင်ပြန်ငုတ်သွားလိုက်အဲ့လိုမျိုးအနေထားတွေပေါ့နော်ခြေမမှန်တဲ့ခြေယူတွေနောက်တစ်ချက်ကတော့ဟိုအသစ်ခေါ်ယူထားတဲ့ကစားသမားတွေရဲ့အခြေအနေပေါ့ဆိုတော့ Fofana ဆိုတန်ရရနေတယ် Ryan Sterling ဆိုလို့ရှိရင်ဒီနောက်ပိုင်းပွဲစဉ်တွေမှာတော်တော်လေးဒါခုဆိုလို့ရှိရင် Ryan Sterling ဆိုလို့ရှိရင်ကျွန်တော်တို့ဒါကဘာဖလားတော့ကန်ရပါမလားဆိုပြီးတော့တချို့ဆိုလို့ရှိရင်မေကွန်ထုတ်နေတဲ့အပိုင်းလေးတောင်ရှိတယ်ပေါ့နော်ကြောက်ကမန်းလေးလေးပဲ Ryan Sterling နေနဲ့ဘလော့စင်မှာ Chelsea တဲ့မှာခြေဆွမ်းပြဖို့အတွက်ရုန်းကန်နေရတဲ့အပိုင်းတွေနောက် Aubameyang ပေါ့ Aubameyang ဆိုလို့ရှိရင်လည်းအတိုင်းနာတစ်ခုလို့သူ့ရဲ့အသက်အရွယ်နဲ့ရှင်ထိုးလိုက်မယ်ဆိုရင်တော့သူ့ရဲ့ကစားအားလေးကမစိုးဘူးဆိုပေမဲ့ finishing ပိုင်းတွေမှာအများကြီးဝီးဖြစ်ခဲ့တဲ့ပွဲစဉ်တွေကိုကျွန်တော်နေတွေ့ကြုံရတယ်ဒါက Chelsea တဲ့နေနဲ့ဟိုလက်ရှိခံစားနေရတဲ့pressure တွေပေါ့အဲ့ဒီတည်းမှာမှ Ryan Potter ရဲ့အမှားလေးပေါ့ဗျ Brighton နဲ့ပွဲစဉ်မှာဘာလို့ဆိုသူလာမဲ့ဒီ Zagreb ကိုကတိတ်ပြီးတော့ shot မရှိတဲ့အသင်ဖြစ်နေတယ်ချင်းပြ Brighton ထက်လဲ Zagreb ကပိုပြီးဝီးဖြစ်တယ်ကျွန်တော်ပထမကျောဟိုဟာဖြစ်လို့သာဖြစ်သွားတာအဲ့ဒီလိုအသင်မျိုးကိုတော့ Rose မှာချင်းနေတက်ဖို့လဲတေးကြနေတဲ့အချိန်တွေမှာဘလို့မှလူမချမ်းသင် Brighton နဲ့ပွဲစဉ်မှာလူကုန်ထုတ်ပြီးတော့ဒါသုံးသင့်တာပေါ့နော်ပြီးမှအိုက်ပွဲစဉ်ကိုနည်းနည်းလေး shot လိုက်ပြီးတော့ Arsenal နဲ့ပွဲစဉ်မှာတံပိုးပြန်တင်ရမယ့်အခြေအနေကိုသူအနေနဲ့ဘလို့တွေးလိုက်လေတော့မသိဘူး။နည်းနည်းလေးမှားသွားတာပေါ့ဗျ။အဲ့လိုဖြစ်သွားတယ်။သူ့ရဲ့တပည့်ပွဲထုတ်လာတဲ့ကူကူရဲလာတို့ဘာလို့လဲပရိသတ်ရဲ့အော်ဟစ်မှုတွေကြားမှာလုံးဝပြန်မထနိုင်တဲ့အနေအထားမျိုးတွေကိုဒါက Chelsea နဲ့ဆိုင်နေတာဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့လာမယ့် Arsenal အသင်းနဲ့ Newcastle အသင်းတို့တွေ့ဆုံမယ့်ပွဲစဉ်ပေါ့နော်။ကျွန်တော်တို့ Chelsea နဲ့တွေ့ဆုံမယ့်ပွဲစဉ်ဟာကျွန်တော်တို့အတွက်အရန်အရေးပါပါတယ်။အဲ့ဒီပွဲစဉ်တွေရဲ့ရလဒ်တွေဟာကျွန်တော်တို့ပုံမှာအများကြီးtop four ဝင်ဖို့အတွက်အသက်ဖြစ်သွားနိုင်တယ်လို့ကျွန်တော်ကတော့ယူဆပါတယ်။ပရိသတ်တွေအနေနဲ့ရောလက်ရှိ Chelsea တင်းနေတဲ့ဘလို့အနေအထားမျိုးဖြစ်နေတယ်လေ။အဲ့ဒီပွဲစဉ်တွေပေါ်မှာ Chelsea တင်းနေတဲ့ဘလို့ reset တွေထွက်အောင်စွမ်းဆောင်နိုင်မှာ top four အတွက်အခြေအနေကောင်းမယ်လို့ထင်တယ်။ကိုယ့်ရဲ့မြင်လေးတွေရှိလို့ရှိရင်အောက်ကခွန်မန်တွေကိုအရောက်လှမ်းခဲ့ကြဖို့တော့ဖိတ်ခေါ်ချင်ပါတယ်။ဂျာထဲမှာလည်း Man City နဲ့ကန့်ရအောင်မယ် EFL ပေါ့နော်။အားလုံးပဲနောက်တဲ့ Chelsea တင်းနေ Chelsea ကြောင်းနဲ့ပြန်တွေ့ကြအောင်ပေါ့။ See you next video ပါ။